Myanmar Siwai, Pianle Umo Lazi, Simaja, Myanmar Economic Recovery Plan, MERP Go, Siwai Comedy Go, Timbia Pio, Leshi Bananema, Savi Account Ponimo, Chini Munemune, Nangaja Siwa Sato in Winchi Tanaga, Losan Nibiru, Tawishi Uga, Piovare, Nemanange, Lumuwa Doda Bune, Siamu Shotabu, She Losan Nire, Tisima Jama, Account Pobota, Sangame Chala, Lia Donzejo, Pawinello, Tiavare. ဒီညဟိုပါညမစီဝါရေးမော်လာစီစီမံချက်ဆိုပြီးတော့ရေးဆွဲနေတယ်ကျွန်တော်တို့အစီကညမတို့ဝီးကနာယင်းစီဝါဝီးကနာနေပြီးတော့ရေးဆွဲတာပေါ့နော်အဲ့ဒါကိုတက်ဘိနက်ပေါ့နော်ပြောင်းစုစိုးရအဖွဲ့စီဝေးပေါ့စီဝေးရဲ့တော့ဒီအမရှိနေတဲ့စီဝါရေးကော်မတီကိုကျွန်တော်တင်ပြဖို့ဒီဆောင်ရွက်ထားတယ်အဲ့ဒါပြီးလို့ရှိရင် အော်ပြန်ဝင်ပြီးတဲ့အခါမှာဒီနှစ်ပတ်တိုင်းကနေစပြီးကောင်းတဲ့ဖုန်းနိုင်မှုပေါ့နော်ဒါကိုလွန်ချ်လုပ်မှာပေါ့ဖြန့်ဝင်မှာပေါ့နော်ဟုတ်ဒါလေးလည်းတည်ဆောင်လို့ပါဆိုအိုက်တဲ့မှာဟိုအက်တီဗီတီပေါင်း400နဲ့300နဲ့နှစ်ခုပါဝင်တယ်အဲ့အက်တီဗီတီဒီကိုလည်းတစ္ဆာထဏရီဖြန့်ကျက်ပြီးတော့ဆောင်ရွက်ကြအောင်ပါဖြစ်တယ်ဇာတ်ကားကြမလို့အဲ့ဒီဟာနဲ့ပတ်သက်ပြီးတဲ့အခါကျ
CERB ကို 2020 ပြည်နှစ်ဧပြီလကစပြီးတော့လှုပ်ဆောင်နေရလဲဖြစ်ပါတယ်ခင်ဗျာ